အဲ့ဒါကြောင့်မလို့လေမြန်မာနိုင်ငံမှာခင်ဗျားတို့ရဲ့ရဲတပ်ဖွဲ့ဟိုဆိုလို့ရှိရင်ရဲတပ်ဖွဲ့ဟိုဆိုဘယ်သူမှမလေးသားဘူးခင်ဗျားတို့တဘုံတယောက်လို့သဘောထားတာအဲ့ဒါအမှန်ပဲခင်ဗျားတို့တဘုံလို့သဘောထားတာတဘုံလို့သဘောထားတာPDF တွေကိုကျတော့ခင်ဗျားတို့ကြက်ကလေးငယ်ကလေးကိုသွားမဖမ်းနိုင်ဘူးစောက်ရှစ်လည်းမရှိကြဘူးစောက်ရှစ်လည်းမရှိကြဘူးအာတိုင်းကြီးရအောင်ပါကြလားကိုကန်ကိုပြေးလိုက်ရတယ်စောက်ရှစ်လည်းမရှိကြဘူးဟိုကကိုကန်ကတရုတ်ကြီးနေဟိုမှာအောင်ပြီးရင်ကြည်သာစီးပွားရေးတကားပေါက်တွေဖွင့်နေကြတယ်စောက်ရှစ်လည်းမရှိကြဘူးကန့်ကွက်ရကောင်းမှန်းတော့မသိဘူးအာလုံးပါတည်တဲ့ရလူတွေဆဲဆဲလည်းမရှိကြဘူးဆဲပြီအဲ့လိုအားလုံးမင်္ဂလာပါထုံးစံနေကျွန်တော်ကတော့ဒေးဗစ်ပါကဲတော့ကျွန်တော်ဒီနေ့ကတော့မတ်လ23ရက်နေ့ကျွန်တော်တို့ကထုံးစံနေနောက်မှာဗီဒီယိုဖိုင်လေးမလာရင်ကျွန်တော်တင်ငောင်းလေးတွေစပြောရမယ်ဆိုရင်ကျွန်တော်မနေ့ကတင်နေသေးတယ်ခစ်တက်ကဖော်ပြတဲ့အရာဆိုရင်ကျွန်တော်စစ်ခွေးကောင်ကြီး36ကောင်ကျော်လောက်မွားပြီးဖြစ်သွားတယ်ဆိုတော့ဒါကတော့ခစ်တက်ကဖော်ပြတဲ့အရာဆိုကျွန်တော်ဒီနေ့နောက်မှာတင်လေးတွေကတော့လင်းငါဖို့တော့ရှိပါတယ်ကျွန်တော်ဒီရက်ပိုင်းတွင်းမှာအုတ်ချုပ်ရည်မှုတွေရဲ့မွားပွဲစင်းတွေကိုကျွန်တော်ဇက်တိုက်တင်ပြသွားဖို့ရှိပါတယ်ဆိုတော့ကျွန်တော်မနေ့ကလည်းကျွန်တော်ညကလည်းအကိစ္စကိုထည့်ပြီးတော့ပြောသွားပါတယ်ကျွန်တော်တို့မွန်ပြည်နယ်ကျွန်တော်တို့ကြိုက်ထုံမြို့နယ်မှာအကြမ်းဖက်စစ်ကောင်စီရဲ့ခရိုင်ထောက်လိုင်းတပ်ဖွဲ့ဝင်တို့ကိုမနေ့ကကျွန်တော်တို့သူတို့ရဲ့ကောင်းကွစ်တီယိုဆိုင်ထဲမှာလည်းကျွန်တော်ဝင်ရောက်ပြီးတော့ပြစ်ခတ်သွားတဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်ကတော့ပြန်ပြီးတော့မတင်ပြတော့ပါဘူးကျွန်တော် YouTube ကသူ့ရဲ့စီးကားနဲ့မညီလို့ဆိုတော့ကမနေ့ကမနေ့10နာရီကျွန်တော်18မိနစ်ခန့်မှာကြိုက်ထုံမြို့နယ်ဘူရန်ဝန်လမ်းမှာကျွန်တော်နေထိုင်တဲ့ကောင်းကွစ်တီယိုဆိုင်ပိုင်ရှင်အကြမ်းဖက်စစ်တပ်ရဲ့ခရိုင်ထောက်လိုင်းအဖွဲ့ဝင်ကျွန်တော်နေမင်းကြီးကို PDF တပ်ရင်းကျွန်တော်တို့7805တက်ခွဲလေး UG တက်ဖွက်ကမနေ့ကဘူရန်လမ်းမှာရှိတဲ့သူ့ရဲ့ကောင်းကွစ်တီယိုဆိုင်တွေကိုပေါ်တင်ကိုဝင်ပြီးတော့ကျွန်တော်ဘက်ကမနေ့ကပြစ်ခတ်ရှင်းလိုက်တဲ့ဗီဒီယိုဖိုင်လေးကိုတော့ကျွန်တော်မနေ့ကကြည့်လိုက်ရပါတယ်အဲ့တော့ဒုတိယသတင်းကောင်းလေးတစ်ပုဒ်ကကျွန်တော်တို့တောင်ကူမှာစစ်မှုထမ်းမဲ့လူငယ်စင်ပေါကြားလာလို့လူငယ်အများပြားထွက်ပြေးရတော့ကျွန်တော်သတင်းလေးပါပဲအဲ့တော့တောင်ကူမြို့ရက်ကွက်ကျွရအုပ်စုအချို့မှာရှိတဲ့စစ်မှုထမ်းရဲ့ပါရှိနေလူပြည့်စင်ရမနေ့ကလူမှုကွန်ရက်ဆာမျက်နှာပေါ်မှာမတ်လ19ရက်နေ့ကပြည်နယ်လာချင်းရောကျွန်တော်စစ်မှုထမ်းစင်ရမှာပါတဲ့လူငယ်တူကပြောပြထားပါတယ်ဆိုတော့ကမနေ့ကသူတို့ဘက်ကလည်းစစ်ကောင်စီခန့်လာတဲ့အုပ်ချုပ်ရေးမှုကစီရင်တွေကိုမပြောတော့ဘူးဗျာ။အစကနာမည်ရှင်းရတဲ့အုပ်ကြီးတွေကလိုက်ပြောသေးပါတယ်။အဲ့ဒီမှာနာမည်ပါတဲ့လူတွေကထွက်ပြေးလို့နောက်ပိုင်းကိုလုံးဝမပြောတော့ပါဘူး။အဲ့တော့အခုလည်းစီရင်ကအွန်လိုင်းကိုပေါ်ကြားလာတဲ့အတွက်ကြောင့်နာမည်မပါတဲ့လူငယ်အများစုကတော့ရှောင်ကုန်ကြပါပြီဆိုကျွန်တော်မနေ့ကတောင်ကုန်မှာကျွန်တော်စစ်မှုထမ်းမဲ့ကိစ္စလေးပေါ်ကြားလာလို့လူငယ်အများပြားထွက်ပြေးရဆိုကျွန်တော်ဒုတိယသတင်းပုတ်ပါပဲ။အဲ့တော့ကျွန်တော်ဘေးနားမှာလည်းတပ်ပုံလေးတွေကျွန်တော်ခြာပေးထားပါတယ်။အဲ့တော့တတိယသတင်းပုတ်ကတော့ကျွန်တော် RFA တင်ဆက်ထားတာပါ။စစ်မှုထမ်းဖို့နှိုးဆော်နေတဲ့ရက်ွက်အုပ်ချုပ်ရေးမှုတို့ပြစ်တက်ခံပြီးတော့နေရာမှာတင်ပွဲချင်းပြီးတည်ဆုံသွားပါတယ်အဲ့တော့စကိုင်းတိုင်းရွှေဘုံမြို့မှာမတ်လ22ရက်နေ့ကအမှတ်လေးရက်ွက်အုပ်ချုပ်ရေးမှုဦးနှန်းတွေကိုပြစ်ခတ်ခံရတာဆိုပြီးတော့ရွှေဘုံမြို့ကရင်နဲ့ဒီကိစ္စကိုလှုပ်ဆောင်ခဲ့တဲ့ကျွန်တော်မျိုးပြပြောက်ကြားအဖွဲ့တွေက RFA ကိုပြောပြထားပါတယ်အဲ့တော့အသက်35နှစ်အရွယ်ကျွန်တော်အုပ်ချုပ်ရေးမှုဦးနှန်းတွေကတူနေထိုင်တဲ့အမှတ်လေးရက်ွက်မှာရှိတဲ့လက်ဖက်ဆံတစ်ခုအတွင်းမှာပြစ်ခတ်ခံရတယ်ဆိုကျွန်တော်ဆိုလိုပါတယ်အဲ့တော့ဦးနှန်းတွေကတဲ့ရွှေဘုံမြို့မှာစစ်ကောင်စီအားကိုရလို့တူဖြစ်ပြီးတော့ရက်ွက်ထဲမှာလည်းစစ်မှုထမ်းဖို့လိုက်လည်နှိုးဆော်နေတာကြောင့်ဝင်ရောက်ပြစ်ခတ်ရှင်းလင်းခဲ့တာဆိုပြီးတော့ရှေဘူအာမန်မျိုးပြပြောက်ကြားရေးတပ်ဖွဲ့သူက RFA ကိုပြပြထားပါတယ်ဆိုတော့မင်းတို့အုပ်ကြီးတွေငါတို့အစိုးရပြပြောတယ်စောစီမင်းတို့ကောင်တွေပြည်သူဒုက္ခမပေးဘဲနဲ့မင်းတို့ကောင်တွေနှုတ်ထွက်ရင်နှုတ်ထွက်နှုတ်မထွက်ရင်တော့မင်းတို့ရှေ့ရအောင်သွားခဲ့တဲ့အတိုင်းမှာအခုဆိုရင်တော့အုပ်ချုပ်ရေးမှုတွေဒီနေ့ထိဆိုရင်14ဦးခန့်ကျွန်တော်တို့ဘက်ကငရေပြည်ကိုပို့ဆောင်နိုင်ဖြစ်တဲ့အတွက်ကြောင့်ဒါအုပ်ချုပ်မှုတွေကျွန်တော်တို့ဘက်ကကြုံတင်ပြီးတော့3ပေးတယ်ကျွန်တော်တို့ဘက်ကထုတ်ပြန်ထားပါတယ်အဲ့တော့ကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ကတော့စစ်မှုထမ်းရန်အတွက်တဲ့အင်းစိန်ထောင်ဝန်ထမ်းမိသားစုများထံမှစင်းလာကောက်တယ်ဆိုကျွန်တော်သတင်းပါပဲအဲ့တော့ရန်ကုန်မြို့အင်းစိန်အချင်းထောင်မှာရှိတဲ့စစ်ကောင်စီလက်အောက်ခံဝန်ထမ်းမိသားစုများထဲမှစစ်မှုထမ်းရန်အတွက်အပြူလူပြူစီရင်နေမိခုစင်းကိုကျွန်တော်မင်းရဲ့ညလာဝကနေစစ်ကောင်စီလက်အောက်ခံများကလာရောက်ပြီးတော့စီရင်ကောက်သွားပါဆိုကျွန်တော်သတင်းကောင်းလေးထုတ်ပါတယ်အဲ့တော့ဘောမာတွေဘယ်နဲ့ရှိစားလဲဘောမာတွေအလှည့်ရတော့ရောက်လိုက်ပါတော့စစ်မှုထမ်းမဲ့ကိစ္စလေးပါစောစီစီဒီယံလို့ဆိုစီဒီယံမလုံဘဲနဲ့အခုတော့အဘဘောမာရင်းနဲ့ပဲစစ်မှုထမ်းလိုက်ကြအောင်ပေါ့နော်အဲ့တော့ကျွန်တော်နောက်ထပ်သတင်းကောင်းလေးတစ်ပုဒ်ရှိပါသေးတယ်ပြန်ဖို့ကကျွန်တော်တင်ပြထားတာပါနမောက်မျိုးအတွင်းမှာတဲ့စစ်မှုထမ်းဥပဒေကိုအကောင့်တဲ့ပေါ်ဆောင်ရွက်နေသူအားလုံးကိုစီရင်ပြမှအဖြစ်ပြတ်သားစွာကျွန်တော်တိုက်ခိုက်ပြီဆိုပြီးတော့ကျွန်တော်တော်လိုင်းအင်အားစုများကမနေ့ကပဲကျွန်တော်ကြေညာလိုက်ပါတယ်အဲ့တော့အကြမ်းဖက်စစ်တပ်ရဲ့စစ်မှုထမ်းဥပဒေကိုအကောင့်တဲ့ပေါ်ဆောင်ရွက်နေသူအုပ်ချုပ်ရေးမှုယာယီမှုတရင်ပေးဒလန်လူဦးရေစင်းကောက်သူမှန်ကများကိုတိုက်ခိုက်သွားပြီဖြစ်ကြောင်းနမောက်မျိုးနဲ့တော်လိုင်းအင်အားစုများထံမှသိရှိရပါတယ်ဆိုတော့နမောက်မျိုးကကျွန်တော်လုံးတင်နေရကြာပါပြီနမောက်မျိုးကကျွန်တော်တို့အကြီးစားဒလန်နေFacebook မှာ live လုပ်ပြီးတော့ဇော်ဖုံးဦးနဲ့တူပြောနေတယ်။ဒလန်အကြီးစားကျွန်တော်တို့ corporate network တို့ပါတော့ဇော်ဖုံးဦးနဲ့စကားပြောတဲ့အကောင့်လေးဆိုရင်ကျွန်တော် network မျိုးထဲမှာနေရလို့ကျွန်တော်သိရတယ်ဆိုတော့အဲ့တော့ဒါကတော့ကျွန်တော်လှိုင်းဖို့တင်ထားတဲ့သတင်းပါပဲ။အဲ့တော့နောက်ထပ်လှိုင်းဖို့တင်ထားတဲ့သတင်းခုရှိပါသေးတယ်။မြောက်တကူမျိုးနဲ့30ရက်ကွက်ထဲတွင်လည်းအုပ်ချုပ်ရေးမှုကြီးထွန်းမှအကြမ်းဖက်စစ်ကောင်စီကျွန်တော်လက်အောက်ခံများစစ်မှုထမ်းရန်အတွက်ညာဘက်တွင်လည်းအပြစ်မဲ့ပြည်သူများဖမ်းဆီးထားခဲ့ကြောင်းကျွန်တော်တို့ Egan News မှာဖော်ပြထားပါတယ်ဆိုတော့ကအုပ်ချုပ်ရေးမှုကြီးထွန်းမှလည်းစစ်မှုထမ်းရန်နှစ်ဦးကိုပေးပြီးတော့ကျန်တဲ့ဦးကအချမ်းပဲစစ်ကောင်စီလက်အောက်ခံများကိုညာဘက်ဆွဲခိုင်းတဲ့ကြောင့်သိရှိရပါဆိုတော့ဒါကတော့ကျွန်တော်မြောက်တုံကအုပ်ချုပ်ရေးမှုကြီးထွန်းပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီသတင်းလေးတော့ဒီ UG အဖွဲ့တွေမြန်မာစီးလို့ပဲကျွန်တော်ဆူတောင်းပါတယ်အဲ့တော့နောက်ထပ်သတင်းတစ်ခုကကျွန်တော်တို့ Postie Telegram Channel ကတင်ထားတာပါရွာငံတွင်နေစစ်ကောင်စီရဲ့ဒုတက်ကြမ်းနဲ့ပြူစောတီမောင်းနေလာတဲ့ရင်ကပြစ်ခတ်တိုက်ခိုက်မှုမှာနှစ်ဦးစလုံးကျွန်တော်တို့တိတ်ဆုံးပြီးတော့ AK-47 တလက်နဲ့က
ကာပိုင်တလက်လက်ပြုံတလုံးနဲ့အခြားပစ္စည်းများတင်စီရိုင်းမှာဆိုကျွန်တော်နောက်ဆုံးပိတ်တင်ငောင်းလေးပို့ပါပဲအဲ့တော့ကျွန်တော်တို့မင်းတို့အရာဗီတန် OG တွေသိပ်ပြီးတော့မင်းတို့လူပားမောကနေမင်းတို့ငရဲပြည့်ပို့ဖို့အခုဆိုရင်ပြည်သူတွေကတက်ညီလက်ညီလဲတမျိုးပြီးတမျိုးတင်ငောင်းတွေဆက်ပြီးတော့ကြားအောင်မယ်ဆိုတော့အစောစီအမြင်မှန်ရပြီးတော့နှုတ်ထွက်ရင်နှုတ်ထွက်တော့မထွက်ပဲနဲ့မင်းတို့ကြေးရရဲကွန်မှာမျိုးနဲ့အလန့်ဝဲတဲ့ပြည်သူတို့အတေးရဲမှာပတ်စံတောင်းခံပြီးတော့လူပားဝါနေဦးမယ်ဆိုရင်တော့မင်းတို့ရှေ့ကမင်းတို့ကောင်တွေငရဲပြည်ကိုပို့ခဲ့တဲ့အချိန်ဒီရဲပိုင်းတွင်းမှာဖြူစော်တိအယောက်ပေါင်း15ယောက်တည်းမနေကျွန်တော်တို့ဘက်ကတုံးတင်နိုင်ခဲ့ပြီးဆိုတော့ကျွန်တော်မောင်နှမတွေလူညီဖို့အရေးကြီးပါတယ်ကျွန်တော်ဝေးရနေမြောက်ပေးနေရမဟုတ်ပါဘူးကျွန်တော်မောင်နှမတွေလူညီသေးဆိုရင်ကျွန်တော်တို့အခုဆိုရင်တရင်နဲ့ကျွန်တော်ရှေ့မှာဖော်ပြပေးသွားပြီးတချို့ဆိုရင်ရွာလုံးကျညီပြီးတော့ရွာလုံးကျမဲလာမနိုင်ဘူးဆိုအုတ်ကြီးကဘာမှမလုပ်လို့မရတော့အဲ့တော့ဒီကောင်တွေဘက်ကလှုပ်လိုက်တာစစ်ခွေးရင်နဲ့ပြူခွေးရင်နဲ့ပေါင်းပြီးတော့အတင်းအဓမ္မမဲနိုင်ခိုင်းတာတခုပဲလုပ်လို့ရမယ်ဆိုတော့ကအခွင့်အရေးရရင်ရတယ်လို့ကျွန်တော်တို့ပေါ်တင်သွားပြီးတော့တခိုင်းတာမဟုတ်ပါဘူးအခွင့်အရေးရရင်ကျွန်တော်တို့ကျေရရက်ကိုလည်းမှရှိတယ်လည်းရဲစီရှိတယ်ညီကိုလေးအလင်းငါကိုစောက်ပြီးဒီကောင်တွေအပီစာတွေ့ပါလို့ကျွန်တော်ပြောရင်နောက်မှကျွန်တော်တို့တော်လိုင်းရင်းနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်လေးတွေကျွန်တော်စပြီးတော့ကြည့်လိုက်ရအောင်ဗျာကျေဟောမနော်ဘူတာဘောလို့ရွာသားတွေကနာရေးကိစ္စမဟုတ်ဘူးဗာကိစ္စမဟုတ်ဘူးဆိုမပြေးသွားနဲ့ဒီလားဟုတ်ကဲ့ချက်ဆိုရင်ရွာသားလို့ပြောပြီးတော့သူများအရင်ကဘာယူလာတာသူတို့အရင်ဟန်ဝန်းဘူးအဲကြောင့်မို့သူကယ်လို့အဲ့ဒီမှာဟိုဒီလို့ဆိုရင်မင်းအိမ်ပဲမှာလဲအကြီးကြီးလားနာရေးကိစ္စလားဗာကိစ္စလဲမင်းတို့ကိုယ်တိုင်လိုက်ဝါသူတို့သက်သက်ပြတ်ပေးမိနော်သူတို့ယူလို့ဆိုရင်နောက်သူများအရင်ဟာတွေပါသူလိုက်ယူမှာနော်တော့ကျွန်တော်ဒါလေးရတော့ဗိုတာဘိုးတော့ကျွန်တော်တိုက်ပွဲတွေအပြုံမပဲရဲရွာအေဂျင့်တာကြီးနဲ့ကျွန်တော်လူတို့အတွက်လုံခြုံရေးတွေမှာလုပ်ပေးနေရတဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်ပြန်ပြီးတော့ share ပေးရဲဆိုကျွန်တော်နောက်မှာသူတို့ရဲ့အရာရှိကိုဓာတ်နဲ့ခုတ်တက်ပြီးတော့ကျွန်တော်တော်လိုင်းရဲ့ဖွယ်တွေကိုဝင်ရောက်လာတယ်ကျွန်တော်ဗီဒီယိုဖိုင်လေးတပုတ်ရှိပါတယ်တမိနစ်ဆာလောက်လေးပါကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာဟိုဘယ်လဲကျွန်တော်တောင်ပေါ်ကင်းကင်းကြတဲ့အချိန်မှာဟိုဘူလေးတရားဟိုကျွန်တော်အောက်ဘေးဆင်းဘယ်လဲလဲအရက်နေလဲမှာတော့ကျွန်တော်ဝယ်မလားလို့သူကဟိုကျွန်တော်လာရစ်တာဟိုကျွန်တော်လည်းမစိတ်မရှိတော့လို့ဓာတ်နဲ့ခုတ်ပြီးမှထလာဟောဂန်နဲ့လည်းနဲ့ဆယ်မင်းနှလုံးရောပြီးတော့လက်ပြုံ6လုံးနဲ့ဂျီ360လောက်ရပါနော်အဲ့တော့ဗီဒီယိုဖိုင်လေးကကျွန်တော်ဒီလောက်ကလေးပဲလိုင်းအောင်မှတွေးလို့ပေါ့နော်အဲ့တော့ကျွန်တော်တို့ဓာမျိုးကိစ္စတွေကျွန်တော်တို့ဘက်ကပြည်သူ့ယူငွေကကျွန်တော်တို့အများကြီးကိုကြိုးစားပါတယ်ကျွန်တော်နောက်ဆုံးဒီဓာနဲ့အခုမခံခဲ့ရင်တော့ကျွန်တော်လက်နဲ့တွေနိုင်တဲ့လောက်ယူလာပါလို့ပဲကျွန်တော်ဒီနားတွေပြောချင်တယ်ဆိုတော့ကျွန်တော်နောက်မှကျွန်တော်ဆော့ဆော့ကျွန်တော်ပြောထားတယ်မနေ့ကအောက်တန်းစားပုံမှာဖုံးကြုံပေါ်ရဲ့အပိုင်းအဆက်ပေါ့နော်အဲ့တော့ဒီကောင်ပြောထားတဲ့ဗီဒီယိုမှာတော်တော်လေးရှိပါတယ်ဗီဒီယိုဖိုင်လေးမှာလည်းပြည်ထောင်စုဝန်ကြီးနဲ့ကျွန်တော်နာဆကအကောင်တွေအကုန်လုံးငားနဲ့ကိုဂိုင်းတုံးထားတယ်ဆိုတော့ကျွန်တော်နောက်မှဒီကောင်ဗီယမ်မရာပြောထားပြီးတော့ဦးတက်နေရမယ်ကိစ္စလေးကိုကျွန်တော်ဆက်ပြီးတော့ကြည့်လိုက်ရအောင်ဗျာတဲ့တို့မြန်မာနောင်းတို့တင်ထားတဲ့လူတကားတော့ကိုကျော်စိုးဦးက905နဲ့ဆွဲခံထားရပြောင်းလို့ရောပြောင်းလို့ရောဟုတ်မဟုတ်ပါဘူးဗျာနော်ဦးစင်းတို့စုံစမ်းတရှိရတာလောက်ကတော့မှဖြစ်လေဒါဦးစင်းတို့လည်းဒါမှားခဲ့တဲ့အရာလေးရှိပါသေးတယ်နော်သူတို့မှ process လေးတစ်ခါတည်းကရုဏာဝါနော်စေနာမေတ္တာကရုဏာတော်တော်ဖြင့်မှားခဲ့တဲ့အရာလေးရှိရဲ့မှားခဲ့တဲ့အရာလေးဆိုရလဲဒါအတိုင်းမျိုးချစ်လို့နော်မှားခဲ့တဲ့အရာလေးချစ်လို့လောနဲ့ထောင်းနဲ့ရောက်နေတာပါပြောပြောပါဦးစင်းတို့ကဥမာ50ဦးစင်းတို့ကတိုင်းပြည်အတွက်တော့50ဥမာ50ရာခိုင်နှုန်းပူလို့ရှိရင်နိုင်ငံတော်အကြီးအကဲတွေကအဲ့အစာပေါင်းမြောင်သားစွာပူပင်ပါတယ်နော်အဲ့ကြောင့်လည်းဦးစင်တို့ကအားမလို့အားမရဖြစ်ပြီးမှအားမရဘောမှားလိုက်လူနာတော်တော်ဖြစ်ပြောမိတဲ့အရာတွေစေတနာနဲ့ဝေဒနာဖြစ်သွားတဲ့အရာလေးလေရှိရှိပါရဲ့နော်သူတို့ကကန်ကောင်းလို့ပြောလို့လားအားလုံးလည်း TV ရဲ့ချင်ပါတယ်ဦးစင်တို့လည်းအကြောကြီးကိုမမောဘူးမောပါဘူးနော်တောင်းပြန်နေရမှာမမောလို့မရဘူးဝက်ဖိုင်ကိုယူထဲမှာနိုင်ငံတကာနဲ့ဟိုပါပေါ့နိုင်ငံတကာနဲ့လှုပ်ရတဲ့အတိုင်းအတာတစ်ခုရှိတဲ့အတွက်ကြောင့်လူလဲထိနေနေနေလှုပ်ရတဲ့အရာတွေလည်းရှိတယ်ဟုတ်မှားတာနိုင်ငံတော်ကြီးကဲဒီလည်းအလုံးနိုင်ငံတော်ဒါအတိုင်းပြည်အတွက်သူတို့ကဥစ္စလို့တဲ့ပို့ပြီးမှအတိုင်းပြည်ကြီးကိုပို့ပြီးမှညင်ကြစေခြင်းနဲ့သူတို့လက်ထက်မှာပို့ပြီးမှအတိုင်းပြည်ကြီးကောင်းစားစေခြင်းနဲ့မင်းမထွေးရဥစ္စလို့ဟာတတ်တယ်ကိစ္စဘာမှမဟုတ်ဘူးသူတို့ကဥစ္စလို့တဲ့ညောင်ညောင်ညောင်ကားစွာပဲနော်အော်ဒီအဲ့တော့ပြောချင်တာကအမားနဲ့မကင်းဘူးဒါဘာလို့ပဲသားလေးပြောလို့ဆိုတာလဲဥစဉ်အပြင်မှာမတွေ့ဘူးတဲ့လို့စကားလဲမပြောဘူးဒါပေမဲ့သူ့ရဲ့ပြည်ပမီဒီယာနဲ့လွှင့်တဲ့အရာလေးတွေကိုဥစဉ်တို့တစ်ခါလေးနားထောင်ရတဲ့အခါမှာတော့တကယ်လူတော်တယောက်ပါတိုင်းပြည်အတွက်တန်ဖိုးရှိတဲ့အကျိုးရှိတဲ့လူကောင်းတယောက်လို့ဥစဉ်တော်ပြီးငပောက်ကဘယံဗလာပြောတဲ့ကိစ္စတွေကျွန်တော်အကြာကြီးမလွှင့်မေးတော့ဘူးသူကအဓိကပြောချင်တာဖင်ပိတ်နေတာဟောပဲကဘောမတွေကကြောင်မျိုးမင်းတို့ဟိုဘက်ကကျွန်တော်တို့ထောင်ထွက်ဟိုစပင်းဆန်ရှင်နဲ့ကွန်တောင်းစားလိုက်ကောင်နောက်တော့လေးတော့ကတော့ဝန်ခံရတဲ့ကိစ္စကိုသူ့ဘက်ကမဟုတ်ပါဘူးဆိုပြီးသူကဗာပြောလိုက်တာ
ကျွန်တော်တို့ကကာကြိုကြီးကိုမမုန်းပါဘူးဆိုတော့သူဟိုတစ်ခါလဲကန်ကောင်းလို့ပါမရောက်လဲအောင်ချခိုင်းပြီးတော့စိုးဝင်းကိုရောက်တင်တဲ့ကိစ္စနဲ့ခေါ်အမေမဲခိုင်းပြီးတော့အထူးတော်ခံလိုက်ရသေးတယ်ဆိုတော့အဲ့တော့ငါပေါ့မင်းကတော့တိတ်တော့မကြတော့ဘူးပေါ့ကောနော်မင်းလိုင်းပေါ်မှာဆက်ပြီးတော့အားချောင်းတာငါတို့ဘက်ကတကွေမုတ်တကွေတော့ငါတို့အလှည့်ရောက်လာမယ်ဆိုတော့ကျွန်တော်လိုင်းပေါ်မှာငါပေါ့ကကျွန်တော်မောအဝဲဖြစ်နေပုံကတော့ကျွန်တော်တို့ကတော့မြင်အောင်သေးတယ်ဆိုတော့ဒီကောင်ကြောင့်ပြောရတယ်ကျွန်တော်အကုသူတွေများပါတယ်အဲ့တော့ကျွန်တော်မောင်နှမရဲ့လည်းမနဲ့စောစီမှာအကုသူပေးမိကျွန်တော်ဘက်က sorry ပါအဲ့တော့ကျွန်တော်နောက်မှာကျွန်တော်ဆောဆောပြောခဲ့တဲ့အချိန်ပဲအောက်တန်းစားဖုံးချုံမောင်ပြည်ရေးရကုန်လို့ငါနဲ့ကင်တုတ်ထားတဲ့ကိစ္စကိုကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ပါခင်ဗျားတို့ရှိလဲပဲလီမဆန်နေပြောကြအောင်ပါအကုန်လုံးကအကုန်လုံးကတကယ်တမ်းပြောရှိပါတယ်လို့ပြောဆိုတာရှိပါတယ်လို့ပြောမှာရှိပါတယ်လို့ပြောလို့ရှိရင်မြန်မာနိုင်ငံမှာအခုရက်တက်ဖွဲ့ဝင်နေဘာဆောက်လို့မှမလုပ်နိုင်တာအများကြီးပဲဒီအခု2021တည်းကစားအခုချိန်ထိဘာရဲတက်ဖွဲ့ကဘာလက်ဆွမ်းမှမပြနိုင်ဘူးဘယ်နေရာမှာမှလက်ဆွမ်းကောင်းကောင်းမပြနိုင်ဘူးအခုလို့ပြောလာပြီခင်ဗျားတို့စောက်သုံးမကြလို့ခင်ဗျားတို့အလုံးမလုံးကြလို့ခင်ဗျားတို့အလုံးမလုံးကြလို့ခင်ဗျားတို့အလုံးလုံးကြရင်ရဲတက်ဖွဲ့တွေဒီကောင်တွေကိုပြီးတယ် PDF လောကောင်တွေကိုရဲတက်ဖွဲ့တွေပြီးတယ်ပြောပြန်ပြီအဲ့ကောင်အဲ့လိုအောက်တန်းစားစကားကြီးပြောတာကိုစောက်လုံးကြတော့ကိုမလုပ်ဘူးအဲ့ဒါမျိုးလိတ်ဖမ်းမယ်တော့ပဲလိတ်ဖမ်းတယ်အာကိုကျော်စိုးကလောင်းကစားဝိန်းနေပါလေလောင်းကစားဝိန်းနေပါလေတင်ပြနေတာဒါအမှန်ကန်နေပဲခင်ဗျားတို့စောက်လုံးလောက်ရမယ့်အရာတွေခင်ဗျားတို့စောက်လုံးလောက်ရမယ့်အရာတွေခင်ဗျားတို့လောက်ရမယ့်အရာတွေကိုမလုပ်လို့ဘောကမလုပ်ဘူးလို့ပြောတာမလုပ်ဘူးလို့ပြောတာအဲ့ဒါတိစားဝါဒီပဲမလုပ်တာကိုမလုပ်ဘူးလို့ပြောတာတိစားဝါဒီပဲဘယ်လိုထီးလို့ကျွန်တော်တို့ဝါဒီကိုလုပ်ပါလို့နေဒီကမလုပ်ဘူးလို့ပြောရင်တော့ဒါမှန်တယ်အတိစားဝါဒီအဲ့ဒါကြောင့်မလို့လေမြန်မာနိုင်ငံမှာခင်ဗျားတို့ရဲတက်ဖွဲ့ဟိုဆိုလို့ရှိရင်ရဲတက်ဖွဲ့ဟိုဆိုဘယ်သူမှမလေးစားဘူးခင်ဗျားတို့သဘုံတယောက်လို့သဘောထားတာအဲ့ဒါအမှန်ပဲခင်ဗျားတို့သဘုံလို့သဘောထားတာသဘုံလို့သဘောထားတာPDF တွေကိုကြတော့ခင်ဗျားတို့ကြက်ကလေးငယ်ကလေးကိုသွားမဖမ်းနိုင်ဘူးစောက်ရှစ်လည်းမရှိကြဘူးစောက်ရှစ်လည်းမရှိကြဘူးအာတိုင်းပြည်ရောမှာကျလာကိုကန်ကိုပြေးလဲရတယ်စောက်ရှစ်လည်းမရှိကြဘူးဟိုကကိုကန်ကတရုတ်ကြီးနေဟိုမှာအောင်ပြီးရင်ကြည်သာစီးပွားရေးတကားပေါက်တွေဖွင့်နေကြတယ်စောက်ရှစ်လည်းမရှိကြဘူးကန့်ကွက်ရကောင်းမှန်းတော့မသိဘူးအာလုံးမတည်တဲ့ရလူတွေဆဲပြီလည်းမရှိကြဘူးဆဲပြီအဲဘယ်လိုလုပ်ပြီးကျွန်တော်တို့ကဘယ်လိုမျိုးဒေါ်တော်မီဒီယာမျိုးကိုသွားပြီးနားထောင်ရတော့မလဲနားထောင်ရတော့မလဲအဲ့ဒါတော့မစောက်ရှစ်လည်းရှိကြအောင်စောက်ရှစ်လည်းရှိကြအောင်ပြောရင်ပြောစောက်ရှစ်ကိုမရှိကြဘူးဗျာစောက်ရှစ်ကိုမရှိကြဘူးအာကိုတိုင်းပြည်ဟိုမှာဟိုမှာရခိုင်ပြည်နယ်မှာလည်းပဲဟိုမှာအမအကုန်လုံးတက်စခန်းနေရာကြာအမင်္ဂလာဒေ့ကိုစောက်ရှစ်မရှိထွက်ပြင်းနေရစောက်ရှစ်ကျွန်တော်တို့ကျွန်တော်တို့နိုင်ငံသားရဲ့ဂုံတိတ်ခါတွေကြာရဲတပ်ဖွဲ့ဂုံတိတ်ခါတွေကြာတပ်မတော်ဂုံတိတ်ခါတွေကြာဘာတပြားသားမှမရှိတော့ဘူးဘာတပြားသားမှမရှိတော့ဘူးအဲ့ဒါကြီးကိုလေခင်ဗျားတို့ရဲ့စီမံခန့်ခွဲမှုကအင်မတန်ကောင်းပါတယ်အသက်ကလူကြီးတွေကအင်မတန်မှအမျိုးမြင်ရှိပါတယ်အာအင်မတန်မှစမက်ကြတာဘာညာအဲ့လိုပြောမယ်မီဒီယာမျိုးကိုကျွန်တော်ခင်ဗျားတို့ကသဘောကျမှာအာသဘောကျမှာအိမ်ပြည်ကြီးကစုတ်ပြတ်တက်နေပြီအိမ်ပြည်ကစုတ်ပြတ်တက်နေပြီအိမ်ပြည်ကစုတ်ပြတ်တက်နေပြီတီတူလူလူဘောတွေကလည်းစုတ်ပြတ်တက်နေပြီအဲ့ဒါမင်းမထွေမင်းရောက်လိုက်ညောင်းလေမင်းတို့ဘောမနေမရောက်အိမ်ပြည်ကိုပြစ်စည်းကျင်တဲ့လူတွေစုတ်ပြတ်တက်တာသူကန်နေသူအင်းဒီမှာမစီမစိန်ပြည်သူလူလူကမစီမစိန်ပြည်သူလူလူကိုယ့်လုံကိုလုံနေကြတဲ့လူတွေကညာတိုင်းပြည်ကိုချစ်မြတ်နိုးကြတဲ့လူတွေကခင်ဗျားတို့ကိုကြောက်ရတာတမျိုးတီတရက်ကိုကြောက်ရတာတမျိုးမင်းမထွေဘလောက်ပြည်ရဲ့ကြောက်လို့လဲအာစောက်ရှိလည်းရှိကြအောင်ဗျာမင်းတို့ကခင်ဗျားတို့ကခင်ဗျားတို့ခင်ဗျားတို့စီမှာကြလားအာတကယ်တမ်းပြောရင်တော့ဟိုဒီမိုကရေစီကပြောမယ်ခွင့်ရှိရမှာပေါ့ဘယ်သူကဒီမိုကရေစီကိုပေါ်ဆောင်မှာမယ်လို့ပြောနေတယ်ဆိုရလေဒီမိုကရေစီကိုပေါ်ဆောင်မှာပြောအမှန်တရားကိုပြောရမှာပေါ့အဲ့ဒါအာနာရှင်ပြောမှာတော့အမှန်တရားပဲပြောလားမတွေ့လားလားမတွေ့ဘူးလို့ပြောတာအမှန်တရားပဲလေအမှန်တရားပဲလေအဲ့ဒါအာလုံးမှာခွေးသရောင်းသားတွေခွေးသရောင်းသားတွေအကုန်လုံးအကြခွေးသရောင်းသားအဆင့်တွေပဲတကယ်ပြောရင်တော့ကိုယ့်နိုင်ငံကိုယ့်လူကြီးတွေရောခွေးသရောင်းသားလို့ဆဲခင်ဗျားတို့ကနိုင်ငံတော်အကြီးညိုပြည့်စုံမှုလာအောင်မှာအဆဲကျင်စရာအကောင်းနေပြီဆဲကျင်စရာအကောင်းနေပြီဒေါသဖြစ်ကျင်စရာအကောင်းနေပြီဟိုပြည်သူလူထုကခင်ဗျားတို့ရဲ့ဒီဖန်စီထုံတော်မှုကြောက်လို့တာလေဒီလိုမျိုးတွေမပြောဘဲနေနေကြတာခင်ဗျားတို့ကူမသိတာပြောမယ်နေကြခင်ဗျားတို့လုံရက်တွေအသက်ဆဲဖို့ကောင်းတာတကယ်ပြောရင်တော့ကူမသိတာကူမဘောမလေးဆောက်တန်ထွက်လာတာအမြင့်ကျန်တို့ဘာလို့မှခင်ဗျားတို့တွေအသက်ခံရပြန်ပြီဟာသူခင်ဗျားပြောရပြန်ပြီအဲ့လိုပြောတော့ဝါကြီးကိုဖော်လို့ရတယ်။သိခါကြအောင်ပြောနေရမဟုတ်ဘူး။ကျားတို့လှုပ်ဆောင်ပြောနေရမဟုတ်ခင်ဗျားတို့လှုပ်အမယ်တာဝန်ကိုကြီးကြီးမားမားလှုပ်အောင်ပြောနေတာ။အဲကျွန်တော်တို့ပြည်သူတွေလည်းပဲကန့်ကွက်ကြရှုံချကြပါဒါရီယာကျလာဒီလိုခေါင်းဆောင်တွေကိုကျွန်တော်တို့အားမပေးသင့်ဘူး။အားမပေးသင့်ဘူး။ဒီလိုပြည်ထရေးရဘုံမကိုရှုံချတယ်။အမှန်တမ်းရုံညံ့တဲ့လူတွေ။အမှန်တမ်းရုံညံ့အောက်တန်းကြတဲ့လူတွေအောက်တန်းကြတဲ့လုပ်ရက်တွေကိုကန့်ကွက်ကြပါရှုံချကြပါဝေဖန်ကြပါပြောကြပါဆိုကြပါ။ဟုတ်ပြောလာပြီ။အာကျွန်တော်တို့ရတာမရတာကကျွန်တော်ဒါကတပိုင်းတပိုင်းတိုးတော်လဲဒီလူတွေဟာခေါင်းဆောင်ပြီးသားဘူးအင်မတန်မှကိုညံ့ဖင်းတဲ့လူတွေကျလာကိုတိုင်းပြည်မှာတိုင်းပြည်ပေါ်မှာတစ္ဆာရှိတဲ့လူတွေကိုပြောတာကိုမရွေးချယ်တတ်ဘူးမရွေးချယ်တတ်ဘူးတိုင်းပြည်ပေါ်မှာတစ္ဆာမဲ့တဲ့လူတွေကိုရွေးမိတယ်တစ္ဆာမရှိတဲ့လူတွေကိုရွေးမိတယ်အားပေးမိတယ်တစ္ဆာရှိတဲ့လူတွေကိုကျတော့အားမပေးဘူးမရွေးဘူးအရွေးဘူးအဲဒါကြောင့်မလို့ကျွန်တော်တိုင်းပြည်ကြီးကကြောင်းပြန်နေကုန်ဖြစ်နေတာအကုန်လုံးကြောင်းပြန်နေကြီးဖြစ်နေတာကြောင်းပြန်နေကြီးဖြစ်နေတာအဲဒါကြောင့်လည်းတိုင်းပြည်ကကြောင်းပြန်နေကြီးဖြစ်နေတာတောင်နေသေးတယ်အဲတောင်နေသေးတယ်အဲပြောတာတခြားလှုပ်တာတခြားစောက်ချိုးတွေကမပြေစောက်ချိုးတွေအကုန်လုံးကြက်လာအခုလည်းပဲကြက်လာဒီပြည်သူစစ်မှုရာဥပဒေနဲ့ပတ်သက်လို့လည်းပဲအဲဘာမှသူတို့တွေအောက်ခြေတီဆင်းပြီးအဲ့လိုမျိုးကြတာမလုပ်နိုင်ဘူးအဲ့လိုမျိုးကြတာမလုပ်နိုင်ဘူးအုတ်ကြီးတွေပဲလွှဲထားတယ်အရာရာအုတ်ကြီးတွေပဲလွှဲထားတယ်တိတ်မကြတော့အကုန်လုံးဟာရွေးကောက်ပွဲမှာဆိုလဲဆရာမတွေအကုန်လွှဲထားလိုက်တယ်အုတ်လွှဲထားလိုက်တယ်ပြစ်ပြီပေါ့တိုင်းပြည်ကတိုင်းပြည်ကပြစ်ပြီပေါ့ဗျာနောက်ပေါ်ရလုံးနေရမှာ
ကဲကိုခေါင်းဆောင်ကောင်းပြီးသားတဲ့ခေါင်းဆောင်ကောင်းနေဖြစ်ကြပါသေးတယ်။အီမန်ကန်တော်တစ္ဆာစကားကြောင့်ကိုကျော်စုအမြန်လွတ်မြောက်ပါစေ။ကိုကျော်စုပုံမှာမတရားနိုင်ငံတော်ကြီးညိုပြစ်စင်မှုနဲ့ဟန်စီထောင်ချခဲ့ကြတဲ့ပုံကိုယ်တွေလည်းပဲအကြခင်ပြစ်စည်းပါလေ။အဲ့နေရာမှာအဲ့နေရာကနေပြီးရင်အဲ့နေရာကနေပြီးရင်တဲ့လားရွေလျားပြီးရင်ကြံတဲ့ထိတ်တန်တဲ့ခေါင်းဆောင်တွေအဲ့နေရာကိုအမြန်ဆုံးပြန်ရောက်ပါစေလို့နော်။အဲ့တော့မင်းတောင်းနေစုကတော့နောက်ဆုံးစုကတော့မင်းပြည့်ကျင်ပြည့်မယ်ပြည့်ရေးရကောင်နဲ့အများဆုံးပြည့်စီပါဆိုစုကတော့ပြည့်မယ်ရှေ့ကအောက်တန်းစားကျုပ်ဆိုးကိုပြန်လွတ်ပါဆိုကိစ္စကတော့ကျွန်တော်တို့ကမဖြစ်တော့ဘူးဆိုကျွန်တော်တို့တည်ရင်ကြတာကတော့ဒီဘယ်လိုပြောမလဲကျုပ်ဆိုးကိုတချို့ကတည်ရင်ဖြန့်နေရတော့အခံဝင်နဲ့ပြန်လွတ်လာမေးဆိုတော့ကျွန်တော်တို့ဟိုကတကူလေးကစစ်ကြောရေးကိုပို့ပြီးတဲ့အပြုံမှာပဲတရားရုံးမှာအမှုရေးဆိုင်ပြီးအခုဆိုရင်ထပ်ပြီးတော့ကျွန်တော်ထောင်ထဲကိုပြန်ထည့်လိုက်ဆိုတော့ကျွန်တော်တည်ရင်ကြတော့နောက်ထပ်ထတ်တုံးမှုတွေပါရှိနေဆိုတော့ကဒီအောက်တန်းစားဘုံမှာလော်ဘီကျုပ်ဆိုးစာကလေးကောင်းကတော့ပြန်လွတ်ဖို့လည်းမမြင်ပါဘူးကျွန်တော်တို့ဘက်ကလည်းမလို့စီချင်ပါဘူးလွတ်လာတယ်ကျွန်တော်တို့ဘက်ကထပ်ပြီးတော့ဒီကောင်အောင်အချွန်လိုက်မအောင်ကိစ္စတွေကျွန်တော်ရှိပါသေးတယ်အဲ့တော့ကျော်မြင့်မင်းဒီကောင်ရှိသေးတယ်ဗောနောကျော်မြင့်မင်းဒီကောင်ကလည်းမနေ့ကသူကျွန်တော်ပြန်ပြီးတော့ကျွန်တော်ပြလို့ဗောကျော်မြင့်မင်းရဲ့ဗီဒီယိုဖောင်သူကမနေ့ကဒီကျော်စိုးရဲ့ကိစ္စကိုသူထည့်ပြောသွားတယ်သူဘက်ကလည်းပြန်ပြီးတော့လွတ်စီချင်တယ်ကျွန်တော်ကလည်းအကုန်လုံးကတော့ထောင်ချစီချင်တာပါဆိုတော့ကမင်းတို့အောက်တန်းစားဘောမတွေကိုတချင်မို့တချင်ငါတို့ဘက်ကတော့အခွင့်အရေးကိုစောင့်ပြီးတော့မင်းတို့ကောင်တွေထောင်ထဲကိုအရောက်ပို့မယ်ဆိုတော့ကျွန်တော်နေ့လေးနောက်ပါဗီဒီယိုဖိုင်လေးမပေးခင်ကျွန်တော် speak out လို့ပေးခြင်းတော့ကျွန်တော်မောင်မောင်ရဲ့တေးတိုင်းမှာကျွန်တော် PRF မှာအခုဆိုရင်ကျွန်တော် match လာဒီ match လာလည်းကုံလုံးမယ်ပေါ့နော်အဲ့တော့ match လာတို့ကျွန်တော်မောင်မောင်ရဲ့ top putter တယောက်နဲ့ကျွန်တော်မောင်မောင်ရဲ့မဝင်ရသေးတဲ့မလိုပါသေးတဲ့မောင်မောင်ရဲ့ကျွန်တော် PRF မှာတွားရောက်ပြီးတော့ top putter တယောက်နဲ့ပေါင်ပေးပေါင်လို့ကျွန်တော်ပြောခြင်းတယ်နောက်ထပ်တစ်ခုကကျွန်တော်ချက်တဲ့စစ်ကြောင်းကချက်တဲ့စစ်ကြောင်းရဲ့ corporate collateral ခွဲတက်ခဲ့နောက်တစ်ခုကသုံးခုပေါင်းထားတဲ့ကျွန်တော် border boy ဓာတ်ပုံလေးနဲ့ campaign လေးကျွန်တော်ဗီနာမှာခြားပေးထားပါတယ်ဒီ campaign လေးကလည်းကျွန်တော်ပြည့်ဖို့ကျွန်တော်လေးကိုလိုပါသေးတယ်အဲ့တော့ကျွန်တော်မောင်မောင်ရဲ့တက်နိုင်တဲ့လောက်တွားရောက်ပြီးနိုင်တဲ့လောက်လေးညကူပေးကြပါအောင်လို့ပြောရင်ကျွန်တော်ကတော့ထုံးစံနိုင်မယ်ညနေကြမှာပဲနောက်ထပ်သတင်းကောင်းလေးနဲ့ကျွန်တော်ပြန်လာခဲ့ပါမယ်အဲ့တော့ကျွန်တော်မောင်မောင်ရဲ့ပြီးကနေလေးမှာထပ်ပြီးတော့ပြောချင်တာကျွန်တော်တို့လူညီဖို့လိုပါတယ်ကျွန်တော်တို့ OG တွေတော်လိုင်းရဲ့ကျွန်တော်ဒီကိစ္စအပြက်ကိုရှင်းမှရပါမယ်ဆိုတော့ကျွန်တော်တို့တွားပြီးတော့ပုံတင်တက်ခိုင်းတာမဟုတ်ဘူးနော်ကျွန်တော်တို့အလင်းငယ်ကိုချောင်းပြီးတော့လူညီညီလိုကျွန်တော်လဲစေရှိတဲ့ညီကိုတွေအပိသာတွေ့ပါလို့ကိုကျွန်တော်ပြောရင်းနဲ့ညနေကြမှာပဲနောက်ထပ်ပြီးတော့ဘာလဲဒီပုံနဲ့ပြန်လာခဲ့ပါအောင်မယ်အဲ့တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေအကုန်လုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေဗျာ Thank you.